မင်္ဂလာပါဒီနေ့တော့ကျွန်တော်ဗာလေးပြောမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့ FS Studio မှာ DJ ပေါ့မယ် DJ ပေါ့တဲ့ဟာကို plugin 3ခုရှိတယ်သူ stop plugin ပေါ့နော်အဲဟာလေးနဲ့ကျွန်တော်တို့ဘယ်လိုပေါ့မလဲပါအဓိက DJ ပေါ့တယ်ဆိုတဲ့ဟာမျိုးကကျွန်တော်တို့ကဟို scratch လုပ်တာပေါ့ဗျာပချပချကွမ်ကွမ်ဘွမ်ဘွမ်ဆိုတော့အဲ tender ballads ကိုခေါ်တာပေါ့နော်ဟိုပေါ့နော်အဲ့လိုမျိုးအကြောင်းတွေလည်းဆက်မပြောတော့ဘူးပေါ့နော်ပြောလိုက်လို့ရှိရင်အများကြီးတွေဖြစ်ကုန်ပါဆိုတော့အဲ့တော့ကျွန်တော်တို့ဘယ်လို scratch လုပ်မလဲပေါ့နော်သူတို့ tender ballads ကိုခေါ်တယ်ဟိုလို club တွေမှာ mix လုပ်တာကြတော့တစ်မျိုးပေါ့နော်ဒါကြအဲ့လို mix လုပ်တဲ့သူတွေနဲ့အဲ့ tender ballads တွေနဲ့ရတယ်မတူအဲ့လိုမျိုးပေါ့ထားလိုက်ပါတော့အဲ့တော့ဘာနဲ့လုပ်လို့ရလဲဆိုတော့အရင်ဆုံးအလွယ်ကူဆုံးဟာတစ်ခုကကျွန်တော်တို့ cross beat နဲ့ကျွန်တော်လုပ်လို့ရမယ်နော် cross beat နဲ့လုပ်လို့ရမယ်အဲ့တော့လောလောဆယ်ကျွန်တော်က guitar loop လေးတစ်ခုကျွန်တော်ထည့်ထားလိုက်မယ်နော်အဲ့တော့ guitar loop လေးထည့်ထားတယ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော် Facebook ပေါ်မှာ mute ခံရလို့ခေါင်းရခံတယ်ပေါ့အခုနောက်ပိုင်းနှစ်ခုရှိပြီကျွန်တော်တင်တာဇက်တိုက်ဘာမှမပါပဲနဲ့ mute နေတယ်အဲ့တော့ဖြစ်နေလို့ရှိရင်ကျွန်တော် YouTube ပေါ်မှာပဲကျွန်တော်အများဆုံးနောက်ပိုင်းလေးကျွန်တော်တင်ပါမယ်အဲ့တော့ကျွန်တော် YouTube channel လေးကိုလည်း subscribe လုပ်ပေးပါအောင်ခင်ဗျအဲ့တော့ဒီမှာ cross beat နဲ့ကျွန်တော်တို့ DJ ပချပချလုပ်လို့ရတယ်ဘယ်လိုလုပ်မလဲဆိုလို့ရှိရင်ဘယ်ဟာနဲ့သွားလို့ရမလဲ preset ကိုသွားမယ်နော် preset ကိုသွားမယ် preset မှာနော် tender ballads ဆိုတာလေးကိုခေါ်လိုက်မယ်ပေါ့ခေါ်ပြီးပါရင်ဒီမှာကိုကြိုက်တဲ့ scratch pattern လေးတွေကျွန်တော်ရွေးရကိုယ့်ဘက်နေကိုလှုပ်လဲရတယ်နော်ကိုယ့်ဘက်ကို click ကြည့်ပေါ့နောက်ပိုင်းကျရင်တော့ကျွန်တော်ဒီမှာတော့အဓိကအဖြစ်တော့ကျွန်တော်ကဟိုဟာတွေပဲကျွန်တော်ပြောပါမယ်နော်လှုပ်လို့ရတဲ့ဟာပေါ့နော်ဒီ plugin တွေအကြောင်းတော့နောက်ပိုင်းမှာကျွန်တော်အသေးသေးထပ်ပြောပေးပေါ့နော်အဲ့တော့ကျွန်တော်ဖွင့်ကြည့်မယ်ကိုကြိုက်တဲ့ဟာတွေရွေးပေါ့အဲ့မှာအိုက်ခေါင်ကို automation ဘယ်လိုလုပ်မလဲကိုကြိုက်တဲ့နေရာတစ်ခုထဲမှာပဲဟိုဘယ်လိုမျိုး scratch လုပ်လို့ရမလဲ automation လုပ်လို့ရတဲ့ဟာလေးကျွန်တော်အရင်တော့ဒီ cross beat automation ဆိုတဲ့ tutorial လေးတစ်ခုတင်ထားပေးဘူးတယ်အဲ့မှာကျွန်တော် description မှာပဲကျွန်တော်ရေးပေး link လေးတစ်ခုပေးထားမယ်ပေါ့နော်အဲ့မှာကြည့်ပြီးတော့ cross beat ကို automation ဘယ်လိုလုပ်မလဲဆိုတဲ့ဟာလေးကိုတွားပြီးတော့လေ့လာလို့ရပါတယ်ခင်ဗျနော်ဒါကတော့တနည်းပါနောက်တစ်ခုကတော့ကျွန်တော်ဗာနဲ့လုပ်လို့ရမလဲဆိုလို့ရှိရင်ဒီ effect ထဲမှာပဲဆိုလို့ရှိရင် fluty scratcher ဆိုပြီးရှိပါတယ်ဘယ်နားမှာလဲဒီမှာနော်အဲ့ဟာနဲ့ကျွန်တော်လုပ်လို့ရမယ်နော်အဲ့ဟာနဲ့ဆိုလို့ရှိရင်ကျွန်တော်ဒီတဲကိုနော်ဒီ browser တွေကနေနော်ဟိုကိုယ့်ရဲ့ audio file တွေထည့်ခြင်းထည့်ပေါ့နော်မထည့်ကျွန်တော် sample တွေကနေပဲကျွန်တော်ယူပြီးတော့ကျွန်တော်ထည့်လိုက်မယ်တခုခုအဆင်ပြေဟာတခုကျွန်တော်ဆွဲပြီးတော့ထည့်လိုက်မယ်ထည့်ပြီးပါရဲ့ဒီမှာသူ့ရဲ့နော်ဒီမှာနော်ဒီသူ file လေးမှာကျွန်တော်တို့လှမ်းပြီးတော့ပချင်လို့ကျွန်တော်ပို့ရတယ် controller ရှင် controller နဲ့ဘာညာပေါ့အဲ့ဒါပုတ်ပြီးမှဘယ်လိုလုပ်လို့ရမလဲဆိုကျွန်တော် rock out ဖန်ရမယ်နော်ဒီကောင်မှာကျွန်တော် rock out ဖန်မယ် rock out ဖန်နေရတော့တချို့ကျ Edison နဲ့ဖန်တယ်တချို့ကျလည်းဒီတိုင်းပဲဒီ rock out နဲ့ပဲကျွန်တော်ဖန်တယ်ပေါ့နော်အဲ့ဒါကိုအဆင်ပြေတဲ့ဟာနဲ့Edison နဲ့ဖန်မယ်ပြပေါ့နော်တခုခုနဲ့ rock out ဖန်ပြီးတော့ဒီလောက်မှာပေါ့နော်ကျွန်တော်အဲ့လိုမျိုးဘာညာပေါ့နော် line တော့နော်အဲ့လိုမျိုးပုတ်ပြီးကိုပိုင်ကိုကြိုက်သလိုပြန်လုပ်ပါနော်ဒီကတော့ဒီမှာ fluty scratcher နောက်ပိုင်းကျရင်တော့ဒီအကြောင်းလေးတွေကိုကျွန်တော်ဒီ knock လေးအကြောင်းနဲ့အသေးသေးကျွန်တော်ထပ်ပြီးတော့ပြောပြမှာပဲနော် okay နောက်ဆုံးတစ်ခုကဘာနဲ့လုပ်လို့ရမလဲဆိုလို့ရှင်းကျွန်တော် wave traveler ရှိမယ်နော်ဒီထဲမှာနော် wave traveler ရှိမယ် where is a way yeah here wave traveler ရှိမယ် wave traveler နဲ့လုပ်လို့ရတယ်နော်လောလောဆယ်ဒီထဲကိုနော်ကိုကြိုက်တဲ့ audio file နေဒီကနေအတန်နေကိုကြိုက်တဲ့ audio file နေနော်ကောက်ဆွဲထည့်လိုက်လို့လည်းရတယ်နော်အဲ့လိုမှမထည့်ချင်ဘူးဆိုတော့သူ preset တွေရှိတယ်နော် preset တွေနဲ့ကျွန်တော်နှိပ်လို့ရမယ်အဲ့မှာဆိုတော့ကိုယ် keyboard မှာကောနော်အဲ့လိုမျိုးလောက်ရကိုယ့်ဘက်နေကိုကြိုက်တယ်လို့လည်းကျွန်တော်ကြည့်လို့ရတယ်ထုံးစံတိုင်းကျွန်တော်ခဏခဏပြောသလိုပဲကျွန်တော်ဒီအကြောင်းတွေကိုကျွန်တော်နောက်ပိုင်းကျမှအသေးသေးကျွန်တော်ဆက်ပြီးတော့ပြမယ်နော်နော်ဥပမာကျွန်တော်ဒီမှာဒီကောင်ကိုကျွန်တော်ကိုကြိုက်တယ်လို့ကျွန်တော်လုပ်လို့မရမယ်နော်ဥပမာအသေးသေးကိုတော့ကျွန်တော်နောက်ပိုင်းကျမှ detail လေးကျွန်တော်ဆက်ပြောပါမယ်နော်ဒီမှာတော့အခုလောလောဆယ်တော့ဘယ်လိုမျိုး scratch လုပ်လို့ရမလဲဆိုတဲ့ဟာမျိုးလေးကျွန်တော်ပြောခဲ့တာပြောမှာပါနော်ကိုကြိုက်တဲ့အတန်ဖိုင်နေထည့်လို့ရမယ်
နော်ခုနကကျွန်တော်ပြောသလိုနော်အသေးစိတ်ဘာညာရှီရှောင်းကွန်မန့်ကိုလုပ်ချင်တာလုပ်လို့ရမယ်နော်တရားတော့အခုလောလောဆယ်တော့ကျွန်တော်တို့ပြောခဲ့တာကတော့ FL Studio မှာနော် scratch ဘယ်လိုလုပ်မလဲပေါ့နော်သုံးလုပ်လို့ရတဲ့ stop plugin 3ခုအကြောင်းကျွန်တော်အကြမ်းမင်းကျွန်တော်ပြောခဲ့တာဖြစ်ပါတယ်ခင်ဗျနောက်ပိုင်းလည်းကျွန်တော်ဒီဟာလေးကိုအသေးစိတ်ကျွန်တော်တစ်ခုချင်းစီဆက်ပြီးတော့ပြောသွားပါအောင်မယ်အားလုံးပဲကျေးဇူးတင်ပါတယ်